အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှကြိုဆိုပါရစေကျွန်တော်ဟမ်မင်းလိုင်းပါဒီနေ့ကျွန်တော်တင်ကြားပြချင်တဲ့သင်ခန်းစာလေးက Microsoft Word မှာအရန်ကိုအသုံးဝင်တဲ့ Shortcut 5ခုကိုကျွန်တော်တင်ကြားပြချင်တာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Computer Basics Online Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်ပထမအဆုံးကျွန်တော် Number 1 Shortcut လေးကိုစာပြီးတော့လေ့လာပါမယ်ဒီမှာဆိုရင်တော့ဥပမာအနေနဲ့ကျွန်တော်စာပိုင်းလေးတစ်ပိုင်းလောက်ထားပါတယ်ကျွန်တော်တို့ကကျွန်တော်ရိုက်ထားတဲ့ဒီ Microsoft Word File မှာရှိတဲ့စာတွေတဲကနေပြီးတော့ဗောနော်ကိုကဒီအကြောင်းအရာတစ်ခု data တစ်ခုကိုကျွန်တော် share ခြင်းနေဆိုပါစို့ဗောနော်ဥပမာအနေနဲ့ကျွန်တော်တို့ကဒီစာပိုက်ထဲမှာဆိုရင်ကျွန်တော်ဥပမာဒီ video ဆိုတဲ့စလုံးလေးကို share ခြင်းနေဗောနော်ဒီစာပိုက်ထဲမှာ video ဆိုစလုံးလေးကဘယ်နေရာမှာဘယ်နေချိန်ပါလဲဆိုတော့ကိုကျွန်တော်သိခြင်းပါတယ်ဒါကတော့ကျွန်တော်ဥပမာအနေနဲ့စာတစ်ပိုက်တည်းပဲရိုက်ထားတာပါတကယ်လို့ကိုကဒီစာမျက်နှာတွေအများကြီးစာပိုက်တွေအများကြီးရိုက်ထားတယ်ဆိုရင်လည်းကိုရိုက်ထားသမျှစာပိုက်တွေတဲကနေမှာကို share ခြင်းနေ data ကိုကျွန်တော်တို့အလွယ်တကူနဲ့စနစ်တကျနဲ့ share လို့ရပါတယ်ဥပမာကျွန်တော်ဒီ video ဆိုစလုံးလေးကို share ကြည့်အောင်ပေါ့နော်အဲ့လို share ခြင်းနေဆိုရင်နှစ်ဖက် one shortcut key လေးကိုတုံးရမှာဖြစ်ပါတယ်အဲ့ဒီ shortcut လေးကကြတော့ကျွန်တော်တို့ keyboard ကနေပြီးတော့ control နဲ့ f နဲ့ကိုနှိပ်ရမှာပါ control f ကိုကျွန်တော်ဒီလိုလေးနှိပ်လိုက်ပြီးဆိုတာနဲ့ဒီဘက် device လေးမှာဒီလိုမျိုး box တွေကျလာပါလိမ့်မယ်အဲ့ဒီခါလေးမှာကျွန်တော်တို့ရှာခြင်းတဲ့အရာကိုဒီဘက်မှာကျွန်တော်တို့ကရှာရမှာပါဒီမှာ box လေးရှိပါတယ်အဲ့ box လေးထဲမှာကိုရှာခြင်းတဲ့အရာကိုကွာရိုက်ထည့်ပေးရုံပါပဲဥပမာကွာပါကိုရှာခြင်းလာလဲပေါ့နော်ကျွန်တော်ကတော့ဥပမာအနေနဲ့ကျွန်တော်ရဲ့ဒီစာပိုက်တွေထဲကနေပြီးတော့မှကျွန်တော်က video ဆိုတဲ့ data လေးကိုကျွန်တော်ရှာခြင်းပါတယ်အဲ့တော့ကျွန်တော်ဒီမှာ video ဆိုပြီးရိုက်ထည့်လိုက်ပါတယ်အဲ့ဒီခါလေးမှာကျွန်တော်တို့ကဒီမှာ four recess ပေါ့နော် recess လေးခုထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့ခါမှာကျွန်တော်ဒီအောက်မှာလည်းခေါင်းစဉ်၃မျိုးရှိတယ်။ heading ရယ် page ရယ်ကျွန်တော်ဒီ recess ရယ်ဆိုပြီးရှိတယ်ပေါ့နော်။ကိုကဒီမှာ recess လေးကိုနှိပ်လိုက်မယ်ဆိုရင်တော့သူကဒီမှာကျွန်တော်စာပိုက်ကိုသူကဒီမှာ preview အနေနဲ့ပေါ့နော်စာပိုက်တသေးလေးအနေနဲ့ပြပေးတယ်။အဲ့ခါလေးမှာကျွန်တော်ရှာတဲ့ဒီ video ဆိုစလုံးလေးကိုသူကဒီဘက်လေးမှာဘိုးလေးတင်ပြီးတော့ပြပေးထားတာကိုတွေ့ရမှာဖြစ်ပါတယ်။ဒီမှာဘိုးလေးနဲ့တင်ပြီးပြပေးထားမယ်ပြီးတော့ကိုအနေနဲ့ကအကျယ်ပြန်ပြီးကြည့်ချင်တယ်ဆိုရင်လည်းပဲဒီဘက်ကမူရင်းစာပိုက်မှာသွားပြီးကြည့်လို့ရတယ်မူရင်းစာပိုက်မှာဒီမှာကြည့်လိုက်ပါကျွန်တော်တို့ဒီ video ဆိုတဲ့စလုံးလေးတွေကိုသူက highlight လေးနဲ့အဝိုင်းအောင်လေးနဲ့ပြထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကိုရှာနေတဲ့ data ကိုဒီလိုလေးကျွန်တော်တို့အလွယ်တကူနဲ့ဘယ်နှမှာရှိလဲဆိုတော့အလွယ်တကူရှာလို့ရတယ်ပေါ့နော်ဒါလေးကတော့ကျွန်တော်ကဥပမာနဲ့ video ဆိုတဲ့စလုံးလေးကိုရှာပြပေးတာပါမိတ်ဆွေကမိတ်ဆွေရဲ့ဒီ data တွေကနေပြီးတော့မှကိုရှာခြင်းနဲ့အကြောင်းအရာတစ်ခုကိုအခုလိုမျိုးလွယ်တကူနဲ့ရှာလို့ရတာဖြစ်ပါတယ်ဒါလေးကတော့ number 1 shortcut key လေးပဲဖြစ်ပါတယ်ကိုရှာခြင်းနာကိုရှာပြီးသွားပြီဆိုရင်ဒီစာလေးကိုကျွန်တော်ဒီမှာဖြတ်လိုက်လို့ရပြီပြီးရင်တော့ကျွန်တော်ဒီပေါ်လေးကဒီ close လေးနဲ့ပိတ်လိုက်လို့ရပါတယ်ဒါလေးပြီးရင်တော့ကျွန်တော်ဒီ number 2 shortcut လေးကိုလေ့လာပါမယ်။ computer ကိုအခြေခံကနေစတင်ပြီးတော့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် computer basics online class တွေကိုတက်ရောက်နိုင်ပါတယ်။ computer basics online class လေးမှာတော့ Windows 10အသုံးပြုပုံတွေ၊လုပ်ငန်းနယ်ပယ်တိုင်းမှာမတိမပြတ်နဲ့လိုအပ်တဲ့ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft Publisher, Microsoft OneNote စတဲ့သင်ခန်းစာပေါင်းများစွာနဲ့အခြေခံ internet email အသုံးပြုပုံတွေ၊အခြေခံ software install and download သင်ခန်းစာတွေများစွာကိုတနေရာထဲမှာနေတဲ့ကြားနဲ့ကျွမ်းကျင်စွာလေ့လာရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 4,000 ခွဲချက်ကိုအခုလအတွင်းမှာအထူးသင်တန်းကြီးအနေနဲ့ 2,000 ခွဲချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။ရှက်ကန့်တလေးရှိရမှုသင်တန်းကိုအခုပဲလက်အပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒီတော့ကျွန်တော်ဒီဟာလေးကိုကျွန်တော်ဒီနောက်တဲ့ဥပမာတစ်ခုထပ်ပြီးတော့ပြရမယ်ပေါ့နော်။ဟုတ်ပြီနံပါတ်2 shortcut လေးကကြတော့ဗာလေးလဲဆိုတော့ကျွန်တော်တို့ကပေါ့နော်ကျွန်တော်ရေးထားတဲ့ဒီ Microsoft Word File ကအစာတွေတဲကနေမှကျွန်တော်တို့ကအခုနောက်က video ဆိုတဲ့စလုံးလေးပေါ့အဲ့ video ဆိုတဲ့စလုံးလေးကိုကျွန်တော်တို့ကတခြားတစ်မျိုးနဲ့အစာထိုးခြင်းပါလေဥပမာနဲ့ကျွန်တော် video ဆိုတဲ့နေရာမှာကျွန်တော်က photo ဆိုတဲ့စလုံးလေးနဲ့အစာထိုးခြင်းနေပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်ခုနကအတိုင်းဆိုကျွန်တော်က video က four resets တော့ဒီ video ဆိုတဲ့စလုံးကဒီထဲမှာ၄ချိန်ပါတယ်ပေါ့အဲ့ဆိုကျွန်တော်တို့ကကိုယ့်ရဲ့ဒီ video ဆိုတဲ့စလုံးလေးကိုဒီလိုဆက်လက်ပေးမယ်ပြီးကျွန်တော်ဒီမှာကိုပြောင်းချင်တဲ့ photo ဆိုပြီးတော့ကျွန်တော်ဒီမှာပြောင်းလိုက်မယ်ပေါ့နော် photo ဆိုပြီးပြောင်းလိုက်ဒါတော့ကျွန်တော်ပုံမှန်လုပ်နေကြအနည်းပေါ့အဲ့လိုပဲကျွန်တော်ဒီဘက်က video လေးကိုလည်းပဲဒီမှာဆက်လက်ပေးလိုက်ပြီးတော့ကျွန်တော်ဒီမှာ photo ဆိုပြီးပြန်ပြောင်းမယ်ပေါ့အဲ့လိုမျိုးကျွန်တော်လုပ်တယ်ပေါ့နော်ဒါလေးကတော့ကျွန်တော်တို့ကဒီ number 2 shortcut လေးကိုမသိဘူးဆိုရင်ပုံမှန်အဖြစ်လုပ်ကြတဲ့နည်းလမ်းဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ကဘယ်လိုမျိုးစနစ်တကျနဲ့ကိုအစားထိုးခြင်းနဲ့စလုံးကိုဘယ်လိုမျိုးအလွယ်တကူအစားထိုးလို့ရမလဲဆိုတာကိုဒီ number 2လေးနဲ့ကျွန်တော် shortcut key လေးနဲ့အစားထိုးမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ကဘာလုပ်ပြရမလဲဆိုတော့ဘာမှကျွန်တော်လုပ်စရာမလိုဘူးဒီစာမျက်နှာထဲမှာကျွန်တော်နှိပ်ရမယ့်ဟာလေးက control နဲ့ h နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါ control h ကိုနှိပ်လိုက်ပြီးဆိုတာနဲ့သူကအခုလိုမျိုး find and replace ဆိုတဲ့ဒီလိုမျိုးလေး box လေးကျလာပါလိမ့်မယ်အဲ့လို box လေးကျလာပြီးဆိုတာနဲ့သူကဒီမှာ replace ဆိုတဲ့ကောင်းတဲ့နေရာမှာသွားရောက်နေလိမ့်မယ်အဲ့ဒီခါလေးမှာဒီမှာ find word ဆိုတဲ့နေရာလေးမှာကျွန်တော်ကဘယ်စလုံးကိုအစားထိုးခြင်းတာလဲပေါ့ကျွန်တော်အစားထိုးခြင်းတာက video ဆိုတဲ့စလုံးလေးကိုအစားထိုးခြင်းတာဖြစ်တဲ့အဲ့တော့ကျွန်တော်တို့ကဒီမှာ find ကို video ဆိုပြီးရိုက်ရှာလိုက်မယ်
ဟုတ်ပြီအဲ့ဒီ video ဆိုတဲ့စလုံးနေရာမှာကျွန်တော်ကဖဲစလုံးနဲ့အစားထိုးมาလဲပေါ့เนาะ replace with ဆိုတဲ့ဒီ box လေးထဲမှာကျွန်တော်အစားထိုးခြင်းနဲ့ဒီအစားထိုးပြီးတော့ထည့်ခြင်းနဲ့စလုံးလေးကိုကျွန်တော်ထည့်ပေးရမယ်ပေါ့ဥပမာကျွန်တော် video ဆိုတဲ့စလုံးလေးနေရာမှာကျွန်တော်တို့က photo ဆိုတာလေးကိုအစားထိုးခြင်းနဲ့ဆိုရင် photo ဆိုပြီးတော့ထည့်လိုက်ပါမယ်ဒါကကျွန်တော်ဥပမာအနေနဲ့ထည့်ပြပေးတာပေါ့နော်မိတ်ဆွေကတော့မိတ်ဆွေအစားထိုးခြင်းနဲ့ဒီစလုံးကိုကျွန်တော်တို့ပြန်ပြီးတော့အစားထိုးလို့ရပါတယ်ဟုတ်ပြီဒါဆိုကျွန်တော်ကမှ video ဆိုတဲ့စလုံးနေရာမှာ photo ကိုအစားထိုးမယ်ဒါလေးကိုကျွန်တော်တို့အသေးချာသွားပြီးဒီလိုအစားထိုးခြင်းနဲ့ဟုတ်တယ်ဆိုရင်တော့ဒီအောက်လေးမှာ replace ဆိုတာလေးရှိတယ်ဒါတော့ကျွန်တော်တချိန်နဲ့အစားထိုးခြင်းနဲ့ဆို replace ကိုတုံးရတယ်အလိုမျိုးဖန်တဲ့ကိုယ့်ရဲ့ဒီ Microsoft Word file ထဲမှာရှိသမျှ video ဆိုတဲ့စလုံးနေနေရာတိုင်းမှာ photo ဆိုပြီးအစားထိုးခြင်းနဲ့အားလုံးကိုအစားထိုးခြင်းနဲ့ဆိုရင်တော့ဒီဘက်မှာ replace all ဆိုတာလေးရှိပါတယ် replace all ကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒီအခါလေးမှာဒီမှာကြည့်လိုက်မယ် order ပေါ့နော်ကျွန်တော်အစားထိုးလုပ်ပြီးသွားပြီ we made for replacement ပေါ့ကျွန်တော်တို့၄နေရာကိုအစားထိုးလိုက်ပါပြီလို့သူကပြောပါတယ်ပြီးပြီးသွားရင်ကျွန်တော်ဒီမှာ okay လေးကိုနှိပ်ပေးလိုက်ပါပြီးပြီးဆိုရင်ကျွန်တော်ဒီမှာဒီရေးပြီးသားစလုံးလေးတွေကိုဖြတ်ခဲလို့ရပါတယ်အဖြတ်ပဲထားလို့လည်းရတယ်ပေါ့နော်ပြီးရင်တော့ဒီအောက်လေးမှာ close လေးနဲ့ပေးလိုက်လို့ရပါပြီဒါဆိုရင်တော့ဒီမှာကြည့်လိုက်ပါကျွန်တော်စာပိုက်ထဲမှာဒီမှာ video ဆွဲနေရာလေးမှာ photo ဆိုပြီးပြောင်းသွားပါပြီပြီးတော့ဒီမှာလည်းပဲ video ဆွဲနေရာလေးမှာ photo ဆိုပြီးပြောင်းသွားပါပြီပြဒီမှာလည်းပဲ photo ဆိုပြီးတော့ပြောင်းသွားပါပြီ။ဒါလေးကကျွန်တော်တို့အလွယ်တကူနဲ့ကိုအစားထိုးခြင်းနဲ့ data နေရာမှာနောက်ထပ်တစ်မျိုးနဲ့အစားထိုးခြင်းနဲ့အခါမှာဆိုရင်ဒီဒုတိယ shortcut key လေးကိုအသုံးပြုလို့ရတာဖြစ်ပါတယ်။ဒါလေးကလည်းပဲကျွန်တော်တို့အတွက်အများကြီးကိုအထောက်အကူဖြစ်စေပါတယ်။ပြီးသွားတော့ကျွန်တော်တို့နောက်ထပ်ဥပမာလေးတစ်ခုကိုသွားမယ်ပေါ့နော်။ဟုတ်ပြီ။နောက်ထပ်ဥပမာလေးတစ်ခုကကျတော့ဒီမှာဆိုရင်ကျွန်တော်ကဒီမှာ page 1ဆိုပြီးတော့ဒီမှာရှိတယ်။အဲ့ခါမှာစာမျက်နှာပေါင်းဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဒီအောက်ဆုံးကိုသွားလိုက်မယ်ဆိုရင်ကျွန်တော်ဒီစာမျက်နှာပေါင်းဒီမှာကျွန်တော်စာမျက်နှာ page 7ပေါ့နော်ခုနှစ်ခုရှိပါတယ်။စာမျက်နှာကိုအလွယ်တကူကြည့်ချင်တယ်ဆိုရင်တော့ကျွန်တော်ဒီဘက်ဘက်အောက်ခြေထောင်လေးမှာဒီမှာရှိပါတယ်။ page 107ဆိုပြီးပြနေတယ်ပေါ့နော်။ page 107ဆိုတာက7ဆိုတာကစာမျက်နှာပေါင်း7ခုနှစ်ခုရှိတယ်။ပြီးတော့အခုရောက်နေတာကတော့ page 1ပေါ့နော်။စာမျက်နှာ1မှာရောက်နေတာဖြစ်ပါတယ်။ဟုတ်ပြီ။အဲ့ခါမှာကျွန်တော်တို့ကဒါကကျွန်တော်ကဥပမာအနေနဲ့စာမျက်နှာ9မျက်နှာပဲကျွန်တော်ကစာတွေရိုက်ထားတာပေါ့နော်။အပြင်မှာဆိုတော့ကိုယ့်ရဲ့လုပ်ငန်းမှာလိုအပ်လိုအပ်သလိုမျိုးဒီ Microsoft Word file ထဲမှာစာတွေစာမျက်နှာပေါင်းကျွန်တော်ရာနဲ့ချီပြီးတော့10နဲ့ချီပြီးတော့ရှိနိုင်တယ်ပေါ့။အဲ့ခါမှာကိုအခုရောက်နေတာကဒီမှာစာမျက်နှာ1လေးမှာပဲရောက်နေတာပေါ့နော်။ကာစာလေးကဒီမှာစာမျက်နှာ1ထဲမှာကျွန်တော်တို့ကစာတွေဘာတွေရိုက်နေတယ်တခုခုကျွန်တော်တို့ data တွေကိုပြင်ဆင်နေတယ်ပေါ့။အဲ့ခါမှာကျွန်တော်ကစာမျက်နှာ1ကနေပြီးတော့မှစာမျက်နှာ5ကိုကျွန်တော်တို့ကသွားခြင်းနဲ့ပေါ့။အဲ့ခါမှာဒီပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ကဒီဘက်ကစကူဘာလေးနဲ့ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီ mouse ကနေပြီးတော့ဘိန်းလုံးလေးနဲ့ပေါ့နော်ဒီလေးရွှေ့ပြီးတော့ကျွန်တော်သွားချင်တဲ့စာမျက်နှာကိုကျွန်တော်ဒီလေးမျိုးရွှေ့ပြီးသွားမယ်ပေါ့။ခါစာမျက်နှာ5ကိုသွားချင်တဲ့စာမျက်နှာ5ကိုမရောမချင်ဒီလေးမျိုးသွားမယ်။ Okay ဒါနဲ့ကျွန်တော်စာမျက်နှာ5ကိုရောက်သွားပြီ။ဒီမှာစာမျက်နှာ5မှာကိုရေးချင်တဲ့ data ကိုဒီမှာလာပြီးရေးမယ်။ကိုပြင်ချင်တာကိုဒီမှာလာပြီးတော့ကျွန်တော်ဒီမှာပြင်ရမယ်ပေါ့။ဒါကတော့ကျွန်တော်ပုံမှန်အားဖြင့်လုပ်တဲ့နည်းလေးပေါ့နော်။အဲ့လိုမျိုးကျွန်တော်သွားနေမယ်ဆိုရင်ကျတော့အချိန်တွေအများကြီးကြာတယ်အချိန်တွေအများကြီးကုန်သေးတယ်ပေါ့ကျွန်တော်ခုရောက်နေတာကစာမျက်နှာ1မှာရောက်နေတယ်ဒါဆိုရင်ကိုသွားချင်တာကစာမျက်နှာ5ပဲဆိုပါစို့ဒါကျွန်တော်တို့အလွယ်တကူနဲ့ဘယ်လိုသွားမလဲဆိုတော့ဒီတတိယ shortcut key လေးနဲ့ကျွန်တော်တို့သွားမှာဖြစ်ပါတယ်အဲ့ဒီ shortcut လေးကကြတော့ကျွန်တော်တို့ keyboard ကနေပြီးတော့ control နဲ့ g နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါ control g ကိုနှိပ်လိုက်မယ်အဲ့ခါမှာဆိုရင်သူကဒီမှာ find and replace ဆိုတဲ့ box လေးကြာလာပြီးတော့ဒီမှာ go to ဆိုတဲ့နေရာကိုရောက်သွားပါတယ်အဲ့ခါလေးမှာကျွန်တော်တို့က go to what ဆိုတဲ့နေရာလေးမှာဒီမှာရွေးစရာလေးအများကြီးရှိတယ်အဲ့ဒီကနေမှာကျွန်တော်တို့ကစာမျက်နှာကိုသွားချင်တာဖြစ်တဲ့အတွက်ဒီမှာ page ဆိုတာလေးကိုကျွန်တော်ရွေးပေးထားလိုက်မယ်။ဟုတ်ပြီ။ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာ enter page number ပေါ့။ကိုပဲစာမျက်နှာကိုသွားချင်တာလေ။ကိုသွားချင်တဲ့စာမျက်နှာကိုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်။အဲ့ဒါကိုသွားချင်တဲ့စာမျက်နှာက page number 5ဆိုရင် 5 ဆိုပြီးတော့ရိုက်ထည့်လိုက်မယ်။ပြီးရင်ကျွန်တော်တို့ keyboard ကနေပြီးတော့ enter ကိုနှိပ်လို့ရတယ်။ဒါမှမဟုတ်ဆိုရင်တော့ဒီမှာ go to ဆိုတာလေးကိုနှိပ်လို့ရပါတယ်။ဒါလေးကိုတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ပြီးသွားရင်ကျွန်တော်ဒီဘက်မှာ close လေးနဲ့ပိတ်ခဲ့လို့ရပါတယ်။ close လေးကိုပိတ်လိုက်မယ်။အဲ့ဒီမှာကြည့်လိုက်ပါကျွန်တော်ခုနကရောက်နေတာကစာမျက်နှာ1အခုရောက်သွားတာလေးကတော့ဒီမှာကြည့်ကြည့်ပါ page 5ဆိုတာလေးကိုချက်ချင်းရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကိုအနေနဲ့ page 5မှာစာတွေထပ်ပြီးရေးချင်တာလားစာတွေကိုပြင်ချင်တာလားကိုနှစ်သက်တာကိုဒီမှာလုပ်လို့ရသွားပါပြီဒါလေးကတော့ကျွန်တော်စာမျက်နှာနည်းလို့တည့်ပြီးတော့မသိတာပဲမဲ့စာမျက်နှာ10နဲ့ချီ100နဲ့ချီပြီးရှိတဲ့အခါမှာဆိုရင်ကွာတစ်ခုချင်းနေသွားမယ်ဆိုရင်အရန်ကြာတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကအခုတတိယ shortcut လေးနဲ့ဒါသွားလိုက်မယ်ဆိုရင်ကိုသွားချင်တဲ့စာမျက်နှာကိုအလွယ်တကူချက်ချင်းကို second mind တွေမှာရောက်သွားမှာဖြစ်ပါတယ်ဒါလေးကလည်းပဲကျွန်တော်တို့ Microsoft Word ကိုအသုံးပြုပြီးတော့အလုပ်လုပ်နေတယ်ဆိုရင်အများကြီးကိုအထောက်အကူဖြစ်စေတဲ့ shortcut လေးပဲဖြစ်ပါတယ်ပြီးသွားရင်တော့ကျွန်တော်တို့ဒီမှာဒီ number 4 shortcut လေးကိုကျွန်တော်ဆက်ပြီးတော့လေ့လာပါမယ် Microsoft Excel ကိုအခြေခံကနေအစမြင့် level အထိကျွမ်းကျင်စွာနဲ့အသုံးပြုနိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ် Excel Special Online Class လေးမှာတော့လုပ်ငန်းနယ်ပယ်တိုင်းမှာလိုအပ်တဲ့မတိမဖြစ်တည်ထားရမယ့် Microsoft Excel ရဲ့အခြေခံ feature တွေအခြေခံ formula တွေ function တွေနဲ့ Microsoft Excel ရဲ့ advanced feature advanced formula function တွေ pivot table တွေကိုတနေရာထဲမှာစုံလင်စွာနဲ့စနစ်တကျသင်ကြားရမှာဖြစ်ပါတယ်ပုံမှန်သင်တန်းကြီး3200ကျပ်ကိုယခု
လအတွင်းမှာအထူးတင်နန်းကြီးအနေနဲ့2000ကျပ်ထင်တဲ့လက်ခံပေးနေတာဖြစ်ပါတယ်။ရှယ်ကန်တက်လေးလက်ရှိတာမို့တင်နန်းကိုအခုပဲလာအပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။အခုဒီမှာဆိုတော့ကျွန်တော်ဥပမာအနေနဲ့စားကြောင်းလေး၃ချောင်းရေးထားတယ်ပေါ့နော်။အဲ့ခါလေးမှာကျွန်တော်တို့ကဒီမှာဆိုရင်အဲ့ကလေးမှာကျွန်တော်တို့ကဒီမှာဆိုရင် a beautiful girl ဆိုပြီးရေးထားတယ်ပြီးတော့ဒီမှာ daughter ဆိုပြီးရေးထားတယ်ဒီမှာ yellow ဆိုပြီးတော့ရေးထားတယ်ပေါ့အဲ့ကလေးမှာကျွန်တော်ရေးထားတဲ့စာလေးတွေဒီမှာကျွန်တော်တို့ကဒီပေါ့နော်နည်းနည်းလေးရှမ်းပြီးတော့ပဲဖြစ်ဖြစ်အမားလေးတွေပါသွားနိုင်တယ်ပေါ့အဲ့ခါမှာကျွန်တော်တို့ကဒီမှာဆိုရင် a beautiful girl ဆိုရင် girl နေရာမှာကျွန်တော်ကဒီမှာစလုံးပေါင်းမှသွားပြီပေါ့စလုံးပေါင်းမှပြီဆိုရင်သူကဒီမှာအနီရောင်လေးနဲ့ပြပါတယ်ဒီမှာလည်းအလိုပဲ daughter မှာကျွန်တော်စလုံးပေါင်းမှသွားတယ် and dughte ရာမှာ d ဖြစ်နေတယ်ပေါ့နော်ပြီးတော့ yellow မှာလည်းပဲအလိုပဲကျွန်တော်စလုံးပေါင်းမှနေတယ်ပေါ့အဲ့လိုမျိုးကျွန်တော် microsoft word ထဲမှာကိုရိုက်ထားတဲ့စာတွေအားလုံးတွေကနေမှကျွန်တော်တို့ကဒီစလုံးပေါင်းမှသွားတာမျိုးဖြစ်နိုင်တယ်။အဲ့လိုမျိုးဒီကလေးမှာစလုံးပေါင်းမှနေတာများရှိမယ်ဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးအမှန်ကိုအလွယ်တကူပြင်လို့ရမလဲပေါ့။တခုချင်းတွေလိုက်ရှာပြီးပြင်မယ်ဆိုရင်ကျတော့ကျွန်တော်တို့အချိန်တွေအများကြီးကုန်တယ်။ဒါကြောင့်မို့လို့ကျွန်တော်ကဒီ number 4 shortcut ကလေးနဲ့ကျွန်တော်တို့ကအလွယ်တကူအမှားကိုပြင်ဆင်လို့ရပါတယ်။ဟုတ်ပြီအဲ့ဒီ number 4 shortcut လေးကကျတော့ဘယ်လိုလုပ်ရတာလဲဆိုတော့ကျွန်တော်တို့ကဒီ Microsoft Word ထဲမှာအရင်ဆုံးကစားလေးချထားလိုက်။ပြီးတော့ကျွန်တော်နှိပ်ရမယ့် shortcut ကလေးက keyboard ကနေမှ F7 ဆိုတဲ့ခလုတ်လေးကိုနှိပ်ရမှာပါ။ကျွန်တော်တို့ keyboard မှာ F1 F2 F3 F7 F4 ဆိုပြီးတော့အဲ့လိုခလုတ်လေးတွေရှိတယ်ပေါ့နော်အဲ့ဒီကနေမှာ F7 ဆိုတဲ့ခလုတ်လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုတာနဲ့သူကဒီမှာကြည့်လိုက်ပါကျွန်တော်တို့ဒီမှာကာစာချခဲ့တဲ့နေရာကစလုံးလေးကိုသူကဒီမှာအရင်ဆုံးပေါ်ပေးတယ်ပေါ့နော်ကျွန်တော်ဆွမ်းနာကကာစာချခဲ့တာက daughter ဆိုတဲ့နေရာမှာကာစာချခဲ့တာမလို့ဒီမှာ daughter လေးကိုသူက proven ဆိုတဲ့ဒီလို box လေးကြလာပြီးတော့သူကဒီမှာမားနေကြောင်ကိုသူကပြတယ်ပြီးတော့အမှန်ကိုပြင်ချင်နေဆိုရင်တော့ဒီမှာ suggestion ဆိုတဲ့နေရာလေးမှာကျွန်တော်ဒီမှာ dughte ရာဆိုပြီးဖြစ်ရမယ်လို့သူကပြောတယ်ပေါ့ကိုအနေနဲ့ဒီအမှန်စလုံးဖြစ်တဲ့ဒီ daughter လေးနဲ့အစားထိုးချင်နေဆိုရင်ကျွန်တော်ကလိုက်ပြီးတော့ပြန်ပြီးပြင်ရေးရမလို့ဘူးကျွန်တော်ဒီအမှန်ပြင်ချင်နေဆိုတာနဲ့ဒီ suggestion ဆိုတဲ့ကောင်လေးမှာဒီ daughter ဆိုတဲ့ကောင်လေးပေါ်မှာကျွန်တော်တို့ကကလေးလေးတစ်ချက်နှစ်ပေးလိုက်ုံနဲ့ဒီမှာကြည့်လိုက်ပါ daughter ဆိုတဲ့ဟာလေးကအလိုလျောက်အမှန်ကိုပြင်သွားမှာဖြစ်ပါတယ်ပြီးတော့ရင်ကျွန်တော်ကနောက်ထပ်တလုံးကိုထပ်ပြီးတော့မားနေကြောင်ကိုသူကထပ်ပြပေးတယ်ဒီမှာ yellow ဆိုတာကမားနေတယ်ပေါ့နော်ကိုနေနေကအမှန်ပြင်ချင်နေဆိုရင်ဒီအောင်မှာ suggestion ဆိုတဲ့နေရာလေးမှာရှိတယ်ဒီစလုံးလေးရှိမယ်ပြီးတော့ဒီ yellow ဆိုတဲ့စလုံးလေးရှိမယ်ပြီးတော့ဒီ along ဆိုတဲ့စလုံးလေးရှိမယ်ပေါ့ကိုနေနေကဘယ်စလုံးနဲ့ကွာအမှန်ပြင်ချင်လဲပေါ့ဥပမာနေနေကိုအမှန်ပြင်ချင်တာကဒီ yellow ဆိုတဲ့စလုံးလေးနဲ့အမှန်ပြင်ချင်နေဆိုရင်ဒီပေါ်မှာတစ်ချက် click နှိပ်လိုက်ပြီးဆိုတာနဲ့ဒီမှာအလိုလျောက်ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ပြန်နောက်ထပ်တလုံးကိုသူကထပ်ပြီးတော့ရှာပေးတယ်နောက်ထပ်တလုံးကတော့ girl ပေါ့အဲ့ခါမှာ a beautiful girl က girl စလုံးပေါင်းနာမနေကြောင်ကိုသူကပြောတယ်ပြီးတော့အမှန်ပြင်ချင်နေဆိုရင်တော့ဒီအောက်လေးမှာ suggestion ဆိုတဲ့နေရာလေးမှာကျွန်တော်ဒီမှာ girl ဆိုပြီးတော့ပေါ်နေပါတယ်ကိုနေနဲ့ဒီ girl လေးနဲ့အမှန်ကိုပြင်ချင်နေဆိုရင်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ရုံနဲ့ဒီဘက်လေးမှာကျွန်တော်တို့ girl ဆိုပြီးပြင်သွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Microsoft Word Finder မှာရှိနေတဲ့စလုံးနဲ့အားလုံးကိုအဲကျွန်တော်ဒီစလုံးပေါင်းလေးတွေအမှန်တွေကိုကျွန်တော်တို့ပြင်ဆင်ပြီးသွားပြီဆိုရင်တော့ဒီအောက်လေးမှာဒီလို box လေးပေါ်လာပါတယ်။ Spelling and Grammar Check is complete ပေါ့။ကျွန်တော်မှားနေတဲ့များ grammar တွေစလုံးပေါင်းနဲ့အားလုံးကိုသူကပြင်ဆင်လို့ပေးပါပြီလို့ပြောပါတယ်။ပြီးရင်တော့ကျွန်တော်ဒီမှာ okay လေးကိုနှိပ်ပေးလိုက်ပြီးဆိုတာနဲ့အမှန်တွေအားလုံးဒီမှာပြင်သွားပါပြီ။ဒါလေးကလည်းပဲကျွန်တော်တို့အတွက်အများကြီးကိုအထောက်အကူဖြစ်စေတဲ့ shortcut key လေးပဲဖြစ်ပါတယ်။ဒါလေးပြီးသွားပြီဆိုတော့ကျွန်တော်ဒီမှာနှစ်ပတ်5ကျွန်တော် shortcut လေးကိုဆက်ပြီးတော့လေ့လာပါမယ်။နောက်ဆုံး shortcut လေးပါ။အဲ့လေးကကျတော့ဘာလေးလဲဆိုတော့ဥပမာအနေနဲ့ကျွန်တော်တို့က Microsoft Word ထဲမှာကိုယ်အနေနဲ့ဓာတ်ပုံလေးပြီးတော့ shape တွေဒီလိုမျိုးပုံလေးတွေကျွန်တော်ဆွဲဖို့လိုအပ်တဲ့အခါမျိုးတွေရှိနိုင်တယ်ပေါ့နော်။ဥပမာအနေနဲ့ကျွန်တော်ဒီမှာဆိုရင် shape လေးတစ်ခုကျွန်တော်တို့ဆွဲမယ်ပေါ့။ insert tab ထဲကနေပြီးတော့မှ illustration group ထဲမှာဒီမှာ shape ထဲမှာကျွန်တော်ဥပမာနဲ့ shape လေးတစ်ခုဆွဲလိုက်မယ်ပေါ့။ဥပမာကျွန်တော်ဒီ hat ပေါ့နော်။ဒါလေးကိုကျွန်တော်တုံးလိုက်မယ်။ဟုတ်ပြီ။ဥပမာနဲ့ကျွန်တော်ဒီလိုမျိုး shape လေးတစ်ခုဆွဲထားတယ်ပြီးတော့ shape လေးကိုထောက်လိုက်ပြီးတော့ကျွန်တော်ဒီမှာ shape format ထဲကနေမှ shape style လေးမှာကျွန်တော်အကြောင်းလေးတရားအောင်တုံးလိုက်ပါမယ်။ဟုတ်ပြီဒီမှာ shape လေးတစ်ခုရှိတယ်ဒါမှမဟုတ်ဓာတ်ပုံလေးတစ်ပုံရှိတယ်ပေါ့နော်။ shape ဖြစ်ပဲဖြစ်ဖြစ်ဓာတ်ပုံပဲဖြစ်ဖြစ်ဘယ်လိုရအောင်မဆိုကျွန်တော်တို့ကကျွန်တော်ဥပမာအနေနဲ့ကျွန်တော်ဒီပွားဖို့လိုအပ်တယ်ပေါ့ copy ယူဖို့လိုအပ်တဲ့အခါမျိုးတွေရှိလာနိုင်တယ်။ဥပမာဒီ shape လေးကိုတစ်ပုံစံအတိုင်းပဲကျွန်တော်တို့ကပြန်ပြီးနောက်ထပ်တစ်ခုထပ်ပြီးတော့လိုချင်တယ်။နောက်တစ်ခုထပ်ပြီးလိုချင်တဲ့အခါဆိုနောက်တစ်ချိန်ပြန်ပြီးတော့ insert tab ကိုသွားမယ်ပြီးတော့ illustration group ထဲကနေမှ shape ကိုယူမယ်ပြီးတော့ဒီမှာအသေးပုံလေးကိုနောက်တစ်ချိန်ပြန်ပြီးဆွဲနေတာမလိုဘူးပေါ့နော်။ဒီမှာကျွန်တော်ပထမတစ်ချိန်ဆွဲပြီးသား shape လေးကိုကျွန်တော်တို့ကနောက်ထပ်တစ်ပုံထပ်ပြီးတော့နောက်ထပ်ပုံထပ်ပြီးတော့ကူးလို့ရပါတယ်ပွားလို့ရပါတယ်။အဲ့လိုပွားခြင်းနဲ့ဆိုတော့ဒီ number 5 shortcut key လေးကိုသုံးရမှာဖြစ်ပါတယ်။အဲ့ဒါလေးကလည်းအရန်ကိုလွယ်ပါတယ်ကျွန်တော်ပွားချင်တဲ့ shape လေးပေါ်မှာ click တစ်ချက်ထောက်ထားလိုက်ပြီးရင်ကျွန်တော်တို့သုံးရမယ့် shortcut လေးကကြတော့ control d ဆိုတာလေးကိုနှိပ်ရမှာပါ control နဲ့ d နဲ့ကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာကြည့်လိုက်ပါကျွန်တော်ဒီမှာနောက်ထပ်တပုံစံနဲ့အလိုလျောက်ထပ်ပြီးတော့ပွားလာပါပြီဟုတ်ပြီကွာဒီမှာတပုံချင်းစီမပွားတော့ဘူးဒီအသေးပုံနှစ်ခုစလုံးကိုနောက်ထပ်နှစ်ခုထပ်ပြီးတော့ပွားခြင်းနဲ့ပေါ့အဲ့ဒါဆိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီတပုံမှာအရင်ဆုံး click ထောက်လိုက်ပြီးတော့ keyboard ကနေမှ control ဆိုတဲ့ခလုတ်လေးကိုဖိထားပြီးတော့နောက်ထပ်တစ်ခုပေါ်မှာထပ်ပြီးတော့ click နှိပ်လိုက်ပါအဲ့ကျွန်တော်ဒီမှာ shape နှစ်ခုစလုံးဒီလိုလေးဆက်လက်ဖြစ်သွားပါပြီ။ပြီးရင်အခုနောက်ကတိုင်းမဲ့ control d ကိုပဲနှိပ်ပေးလိုက်။ဒါကဒီမှာကြည့်လိုက်။နောက်ထပ်နှစ်ပုံထပ်ပြီးတော့ပွားလာပါပြီ။
ဟုတ်ပြီပြီးရင်ကျွန်တော်ဒီ၄ပုံစံတော့ကိုနော်တဲ့၄ပုံတစ်ပြိုင်တည်းနဲ့ဖွာခြင်းနဲ့ဆိုရင်အခုနောက်အတိုင်းပဲ control ကိုဖိထားပြီးတော့အမှန်အကုန်လုံးကိုလိုက်ပြီးတော့ select လုပ်လိုက်ပါဟုတ်ပြီ control ကိုဖိထားပြီး၄ပုံစံကို select လုပ်ပြီးသွားရင် control D ကိုပဲနှိပ်လိုက်ပါဒါဆိုဒီမှာကြည့်လိုက်ပါတပုံစံနဲ့နောက်ထပ်၄ခုကိုကျွန်တော်ရရှိမှာဖြစ်ပါတယ်ဒါလေးကကျွန်တော်ဒီ shape တွေပဲဖြစ်ဖြစ်တပုံတွေကိုပဲဖြစ်ဖြစ်ကျွန်တော်တို့ကဖွာခြင်းနဲ့စီခြင်းနဲ့ဆိုရင်ဒီလိုနီလေးကကျွန်တော်တို့အများကြီးကိုအထောက်အကူဖြစ်စေပါတယ်အမှန်အနေနဲ့ကွာဒီမှာ passport တပုံလေးတွေလုပ်တယ်ဆိုရင်လည်း passport တပုံလေးတွေကိုကိုယ်နေနဲ့အများကြီးစီသွားခြင်းနဲ့ဆိုရင်ဒီနီလန်းလေးကကျွန်တော်တို့အတွက်အများကြီးကိုအထောက်အကူဖြစ်စေတာဖြစ်ပါတယ်။ဒါလေးကတော့ number 5 shock လေးပဲဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးမှာလေ့လာခဲ့ရတာကကြတော့ Microsoft Word မှာအရင်ကအသုံးဝင်တဲ့ shortcut 5ခုကိုလေ့လာခဲ့ရတာဖြစ်ပါတယ်။ဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်။သင်ခန်းစာလေးကအကျိုးရှိတယ်ဆိုရင် video လေးကို like လေးနဲ့ like ပေးပါ၊ comment လေးမှလည်းရေးခဲ့ပေးပါ။ကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါခင်ဗျာ။သင်ငယ်ချင်းညီကိုမောင်နှမတွေလည်းလေ့လာလို့ရအောင်လို့ဒီ video လေးကိုလည်း share ပေးခဲ့နိုင်ပါတယ်။ဒါမေးစွေကခုလိုမျိုးကွန်ပျူတာကိုကျွန်တော်ဒီ Microsoft Word, Microsoft PowerPoint, Microsoft Excel စတဲ့သင်ခန်းစာတွေများသောကိုတနေရာထဲမှာအခြေခံကနေပြီးတော့စနစ်တကျနဲ့လေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ Computer Basics Online Class တွေကိုတက်ရောက်နိုင်ပါတယ်။ Computer Basics Online Class တွေကတော့ပုံမှန်သင်တန်းကြီး 4,000 ကျပ်ကျပ်ကိုကျွန်တော်တို့ယခုလအတွင်းမှာအထူးသင်တန်းကြီးအနည်းငယ် 2,000 ကျပ်ကျပ်ထဲနဲ့လက်ခံပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သင်တန်းလေးကိုတက်ရောက်ခြင်းနဲ့ဆိုရင်ဒီ video လေးရဲ့အပေါ်မှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လို့ရပါတယ်။ Delirious Computer by Hemenine ဆိုတဲ့ Facebook Page Messenger မှာလည်းပဲသင်တန်းအလို့ရပါတယ်။ပြီးတော့အဲ့ဒီ video လေးမှာပါတဲ့ကျွန်တော်ဒီ video လေးမှာပါတဲ့ဖုန်းနံပါတ်လေးရဲ့ Facebook မှာလည်းပဲသင်တန်းအလို့ရပါတယ်ခင်ဗျာ။မိတ်ဆွေကပြီးတော့ Microsoft Excel ကိုအခြေခံကနေစတင်ပြီးတော့ Advanced Level ဒီစနစ်တကျနဲ့သင်ကြားတက်ရောက်ခြင်းနဲ့ဆိုရင်လည်းပဲ Excel Special Online Class တွေကိုတက်ရောက်နိုင်ပါတယ်။အဲ့သင်တန်းလေးကတော့ကျွန်တော်တို့ပုံမှန်သင်တန်းကြီး 32,000 ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းကြီး 2,000 ကျပ်ထဲနဲ့လက်ခံပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သင်တန်းလေးတွေကိုတက်ရောက်ခြင်းနဲ့ဆိုရင်ရှယ်ကန့်သက်လေးတွေရှိတာမျိုးအများဆုံးတက်ရောက်ဖို့ကိုလည်းဖိတ်ခေါ်ပါရခင်ဗျာ။တရားပြွှေရှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားပါပန်းဆိုင်နေကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။